ခုနှစ်ဆယ့်ငါးနှစ်မြောက်စည်ရင်တူပြည်တော်စုနှင့်အထိမ်မဲ့ကွန်ပျူတာသင်းသည့်ဆိုပြိုင်ပွဲအတွက်ပြိုင်ပွဲဝင်ရွေးချယ်ရေးအခမ်းအနားဒုတိယနေ့ကိုတော့နှွေမာလာ၆ရက်နေ့ညနေ9:00အချိန်ကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံမင်္ဂလာခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။ခုနှစ်ဆယ့်ငါးနှစ်မြောက်စည်ရင်တူပြည်တော်စုနှင့်အထိမ်မဲ့ကွန်ပျူတာသင်းသည့်ဆိုပြိုင်ပွဲဒု
ပထမဆုံးကိုကြံဝင်ငါသိန်းဒုတိယဆုံးကိုကြံဝင်လေးသိန်းတတိယဆုံးကိုကြံဝင်၃သိန်းချင်းမြေပေးမှာဖြစ်ပါတယ်ခုနစ၅နှစ်မြောက်စရရတူပြည်တော်စုနဲ့အထိမ်းမှဂုံမြူဒေသချင်းတီဆိုပြိုင်ပွဲဒုတိယနေ့အခမ်းအနားကိုတော့ရန်ကုန်တိုင်းဒေသကြီးဆိုရဖွဲ့ဝန်ကြီးချုပ်နဲ့ရန်ကုန်တိုင်းဒေသကြီးဆိုရဖွဲ့ဝန်ကြီးများအကဲဖြတ်တိုင်းများပြိုင်ပွဲဝင်များတက်ရောက်ခဲ့ကြပါတယ် အဲ့ဒီနောက်စုချင်းမြေပေါ်ခန္ဓာကိုယ်ဆက်လက်ကျင်းပရပထမဆုံးဒုတိယဆုံးကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်မှချီးမြှင့်ပေးခဲ့ပြီးတတိယဆုံးကိုတော့ရန်ကုန်တိုင်းဒေသကြီးနေဆက်ရေးရာနဲ့လုံခြုံရေးဝန်ကြီးမှချီးမြှင့်ခဲ့ပါတယ်အဲ့ဒီနောက်နေသိန်းစုရရှိသူများကိုတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများကဆုများအသီးသီးပေးအပ်ချီးမြှင့်ခဲ့ကြပါတယ်ရန်ကုန်တိုင်းဒေသ